မြန်မာနိုင်ငံအနှံ့အပြားကအသေးစားနဲ့အလက်စားစီးပွားရေးလုပ်ငန်းတွေအပေါ်အစိုးရနဲ့လွှတ်တော်ကစိတ်ဝင်စားမှုနှဲပါပြီးဖွံ့ဖြိုးတိုးတက်လာဖို့အတွက်ဆောင်ရွက်ပေးနိုင်မှုနှဲပါတဲ့အတွက်ပြည်ရေးလုပ်ငန်းငယ်လေးတွေဟာပြပဆွေးကွက်ကိုမရှင်းနိုင်ဘဲနဲ့လုပ်ငန်းရပ်ဆိုင်းတာတွေရှိလာနေပါတယ်။တပိုင်းတိုင်းလုပ်ငန်းလေးတွေအဖြစ်ရည်တည်နေကြတဲ့ SME လုပ်ငန်းတွေမှာကြုံတွေ့နေရတဲ့အခက်အခဲတွေဟာများပြားလွန်ပြီးအစိုးရဘက်ကထောက်ပံ့ကူညီမှုဘာမှမရတဲ့လို့ဖြစ်နေတယ်လို့လုပ်ငန်းပိုင်ရှင်တွေကပြောကြပါတယ်။SME လုပ်ငန်းတွေကမီးရိုးဖလားလုပ်ငန်းတွေအဖြစ်ဆက်လက်လုပ်ကိုင်နေကြတဲ့အသေးစားအိမ်တွင်းစက်မှုလက်မှုလုပ်ငန်းတွေဟာမိပညာအထောက်ပံ့ရရှိမှုနှဲပါတာဈေးွက်ရှင်ပြိုင်ခံမှုအခြေအနေနဲ့ငွေကြေးအကူအညီမရရှိတဲ့အတွက်တဖြည်းဖြည်းနဲ့လဲပြိုလာနေပြီးတလမှာပျောက်ကွယ်သွားတဲ့လုပ်ငန်းငယ်ပေါင်း10ခုကျော်ရှိတယ်လို့စက်မှုကြီးကြပ်ရေးဦးစီးဌာနကစီးရင်တွေအရသိရပါတယ် SME လုပ်ငန်းတွေအတွက်အစိုးရကချင်းငွေတွေကိုထုတ်ချေပေးနေတာတွေရှိပါတယ်2016ခုနှစ်ကနေ2019ခုနှစ်အထိအစိုးရအနေနဲ့လေယာကဏ္ဍအပအဝင် SME လုပ်ငန်းတွေအတွက်ကျပ်15ဘီလီယံကိုထုတ်ချေးပေးထားပြီးဖြစ်ပါတယ်။အဲ့ဒီချင်းငွေတွေအတွက်အပောင်ပစ္စည်းထားရှိရမှာဖြစ်ပြီးတော့တစ်နှစ်ကိုအတိုးနှုန်း800ဂိုင်းနှုန်းကနေ900ဂိုင်းနှုန်းအထိပေးရတာဖြစ်ပါတယ်။အဲ့ဒီချင်းငွေတွေကိုလည်း SME လုပ်ငန်းတိုင်းကိုမချေးပေးနိုင်သေးပါဘူး။မြန်မာနိုင်ငံမှာရှိတဲ့လုပ်ငန်းတွေရဲ့99ဂိုင်းနှုန်းဟာ SME လုပ်ငန်းတွေဖြစ်ပြီးတော့အဲ့ဒီလုပ်ငန်းတွေရဲ့3.2ဂိုင်းနှုန်းကိုသာချေးပေးနိုင်တာဖြစ်ပါတယ်။အစိုးရအနေနဲ့ထပ်မံပြီးတော့ကျပ်ဘီလီယံ150ကို SME လုပ်ငန်းတွေအတွက်ထုတ်ချေးပေးဖို့စီစဉ်နေပြီးတော့ဒီတစ်ခါချေးပေးရမှာအပောင်ပစ္စည်းမထားနိုင်တဲ့လုပ်ငန်းတွေအတွက်ပါအထူးခြားချေးငွေပေးဖို့ရှိတယ်လို့သိရပါတယ်။ခုပြီးခဲ့တဲ့ကာလမှာတော့ချက်က2 step လုံးက50ဘီလီယံကျပ်ပေါ့နော်။အဲ့တော့အခုတော့သူတို့150ဘီလီယံကျပ်ကိုပေးဖို့တော့ပြင်ဆင်နေပါတယ်။ဒါပေမဲ့သူတို့ကလည်းအခုလက်ရှိရှိနေတဲ့ချီးခဲ့တဲ့ပုံစံလေးတွေမှာလည်းဂျပန်ဘက်ကလည်းတိတ်ဉာဏ်ကြီးမကျေနပ်ဘူးလို့လည်းကြားမကျေနပ်ဘူးဆိုတာတိတ်အားမရဘူးပေါ့အားမရဘူးလို့ကြားတဲ့အတွက်သူတို့ကလည်းဒီထက်ချီးမဲ့ဥစ္စာကိုပလန်လုပ်နေပါတယ်ကျွန်မရှီလာတွေ့သွားတော့ဒီချီးမဲ့ချီးငွေအမောင်းတွေက 20% ကိုတော့ဂျပန်နဲ့စီးပွားရေးလုပ်ငန်းတွေချိတ်ဆက်တဲ့ဟာတွေပေါ့ဂျပန်နေပြီးတော့ကုန်ပစ္စည်းဝယ်တာမျိုးကုန်ကြမ်းသွင်းတာမျိုးစက္ကရာဝယ်တာမျိုးတချို့ကြတော့လည်းဂျပန်ကို export တွေပြန်လုပ်တာမျိုးပေါ့အဲ့လိုလုပ်ငန်းတွေ target ထားတဲ့လုပ်ငန်းကိုသူတို့ကြီးမဲ့ amount ရဲ့ 20% ကြီးမဲ့ပေါ့အဲ့ထက်ကမှဒါသူတို့ 20% 30% ကိုတော့ CGI စနစ်ပေါ့အခုပြီးခဲ့တဲ့ကာလမှာ CGI ကိုချိလိုက်တာကအကုန်လုံးက collateral ကိုယူပြီးတော့ချိတဲ့စနစ်အခုဒီနောက်ချိမဲ့ဟာကြရင်တော့သူတို့ရဲ့ percentage တစ်ခုသတ်မှတ်ပြီးတော့ credit granting insurance ပေါ့အပေါင်မရှိတဲ့လူတွေကိုချိမဲ့ဟာကို percentage တစ်ခုပေါ့ဆိုရက SME လုပ်ငန်းတွေအတွက်ချင်းငွေတွေထုတ်ချေးပေးနေပေမဲ့ဂျိုးနေစနစ်တွေရှိနေတဲ့အတွက်ရုံးကနာတွေကိုတွားရောက်ဖို့အများစုကဝင်လေကြပါတယ်။အသေးစားလုပ်ငန်းငယ်အများစုဟာကိုယ်ပိုင်ငွေကြေးတွေနဲ့သာလည်ပတ်ကြပြီးအစိုးရထုတ်ချေးတယ်ဆိုတာကိုတော့စိတ်ဝင်စားမှုမရှိတာကိုတွေ့ရပါတယ်။ချေးဖို့ရတော့စိတ်ဝင်စားမှုမရှိဘူး။ယူဖို့ရစကူမရှိဘူးပေါ့။ကိုယ့်ဟာကိုယ်လည်ပတ်ရုံလေးနဲ့လည်နိုင်တော့လေ။အဲ့လိုမျိုးပေါ့။ဘာလို့ရလို့တော့မဟုတ်ပါဘူး။ကိုယ့်ဟာကိုယ်တနိုင်လေးလုပ်နိုင်နေရဆိုတော့လေ။အဲအကြောင်းတော့မချေးတာ။ဒါအပြင် SME တွေဖွံ့ဖြိုးတိုးတက်ဖို့အတွက်ဆိုပြီးထုတ်ချေးပေးထားတဲ့ချင်းငွေတွေဟာအတိုးနှုန်းများပြားတဲ့အတွက်လုပ်ငန်းရှင်တွေအနေနဲ့ဘာမှထူးခြားပြီးပြောင်းလဲသွားတာမျိုးမရှိဘူးလို့ပြောပါတယ်။အစိုးရအနေနဲ့ SME လုပ်ငန်းတွေဖွံ့ဖြိုးတိုးတက်လာဖို့ဆောင်ရွက်နေတာတွေရှိနေပေမဲ့နေခွေလွန်ပြီးအကောင့်ထဲပုံထိုင်မှုနှဲပါနေတာဖြစ်တယ်လို့စီးပွားရေးလေးလာသုံးသက်သူတဦးဖြစ်တဲ့ဦးတင်ချိုကပြောပါတယ်။အစိုးရဘက်အနေနဲ့ဆရာတို့ထဲထဲဝင်ဝင်ကိုယ်လည်းပါဝင်ကူညီပြီးတော့လုပ်နေရတဲ့အပိုင်းအရာဆိုလို့ရှိရင်တော့ကျူးကျူးဆာဆာကိုလှုပ်ပေးနေတာတွေ့ရတယ်နော်အကောင့်ထဲလက်တွေ့ဟိုအကောင့်ထဲမပေါ်သေးတာတော့ပဲရှိတယ်ဒါပေမဲ့တကယ်သူတို့စနေပြီမကြခင်ကာလအတွင်းမှာအဲ့ဒီဟာလေးတွေအကောင့်ထဲပေါ်လာမယ်လို့မျှော်လင့်ရတာပေါ့အဆက်မီတဲ့အတွက်အစိုးရကငွေထုတ်ချေးပေးနေရဆိုတဲ့အနေအထားသာရှိပြီးတော့ပြပဈေးွက်ဖန်နှီးပေးနိုင်မှုနီးပညာမျှဝေပေးနိုင်မှုနဲ့အခွန်နှုန်းနာရောပါတက်တာစီရာမျိုးလောက်ကန်ဆောင်ရွက်ပေးတာမရှိဘူးလို့လည်းလုပ်ငန်းရှင်တွေကပြောကြပါဗျ။ပြည်တွင်းက SME လုပ်ငန်းတွေဖွံ့ဖြိုးတိုးတက်လာဖို့အတွက်ဈေးွက်ဖန်နှီးပေးနိုင်ရေးဟာအရေးကြီးဆုံးဖြစ်တယ်လို့လုပ်ငန်းရှင်တွေကပြောပါဗျ။ဘာလုပ်ငန်းပဲဖြစ်လုပ်ငန်းလုပ်တယ်ဆိုတော့လုပ်ပြီးရင်စားသုံးသူရှိရတာကိုဈေးွက်အဓိကအောင်အဲ့တော့ဈေးကွက်ကြီးလာတယ်ဝယ်လိုအားများလာတယ်ဆိုလို့ရှိရင်အဲ့ဒီဥစ္စာတိုးတက်ဖို့များချင်းငွေတွေတော့ရတယ်ထောက်ပံ့နေဆိုရဘလောက်ထောက်ပံ့ထောက်ပံ့ဒီဘက်မှာပြန်ပြီးတော့အဲ့ SME တွေထုတ်လုပ်တဲ့ပစ္စည်းတွေကိုဝယ်မဲ့ဈေးကွက်ကျင်းနေသေးသမျှတော့တိုးတက်ဖို့မလဲချင်းငွေနဲ့အတိုးတက်ပြီးတော့ပဲပစ္စည်းတွေထုတ်ပြီးထိုင်ကြည့်နေလို့ပဲရှိမှာပြည်တွင်းစားသုံးမှုကတော့ဆိုရကလက်ဆောင်ထားရုံပဲကျိုးနီစနစ်နည်းနည်းများနည်းအောင်လုပ်ပေးရုံပဲဒါတော့ကိုယ့်အကူပြန်ရမှာဒါပြည်တွင်းဈေးကွက်မှာဆိုတော့မှန်တယ်
ก็กูเล่ามาก็กูปกองเราดูเดี๋ยวโปรโมชั่นเราด่าเราอะไรมาทำไมนั่งงานกองเดิมมือซีกว่ามาเนาะซวยอันนี้เนี่ยอุ้งซองเบียร์ข้างกันนะปุ่มยาอะไรอุจจาระလုပ်ငန်းလုပ်ကင်ရတဲ့အခါပြည်တွင်းမှာလိုအပ်တဲ့ကုန်ရံတွေအများစုကိုပြပကနေမှာယူတင်သွင်းပြီးကုန်ပစ္စည်းထုတ်လုပ်ရတာဖြစ်တဲ့အတွက်ပြည်တွင်းဖြစ်အများစုဟာပြပထုတ်ပစ္စည်းတွေထက်ဈေးပိုမိုကြီးနေတာတွေဟာလည်းဈေးကွက်မရှင်ပြိုင်နိုင်တဲ့အချက်တစ်ခုဖြစ်နေပါတယ်။ပြပကတင်သွင်းလာတဲ့ကုန်ပစ္စည်းနဲ့ပြည်တွင်းကထုတ်ကုန်ပစ္စည်းအမျိုးအစားချင်းတူရဲဆိုရင်တော့စားသုံးသူတွေကပြည်တွင်းပြည်ကိုတုံ့ဆွဲမှုနှဲပါကြတယ်လို့ပြောပါတယ်။ဆိုရတာဝန်ရှိသူတွေကမြမ SME ထုတ်ကုန်တွေကိုပြပတင်ပို့နိုင်မှုအတွက်ဆောင်ရွက်ပေးနိုင်မှုမရှိတဲ့အပြင်တွင်းကုန်ကဏ္ဍမှာလည်းအခွန်စည်းကျက်မှုအားနည်းချက်တွေရှိနေတဲ့အတွက် SME လုပ်ငန်းတွေမလဲပတ်နိုင်တာတွေလည်းရှိနေပါတယ်။ SME လုပ်ငန်းတွေဟာလုပ်ငန်းကြီးတွေနဲ့တန်းတူဝင်ငွေခွန်ကုန်သွယ်လုပ်ငန်းခွန်တွေကိုပေးဆောင်နေရတာဖြစ်ပြီးတော့ဆိုရအနေနဲ့အမှန်တကယ်ဖွံ့ဖြိုးတိုးတက်ဖို့လှုံ့ဆော်ပေးမယ်ဆိုရင်အခွန်နှုန်းတွေကိုပါရှော့ပေါက်ပေးစီလိုတယ်လို့လုပ်ငန်းရှင်တွေကပြောပါတယ်။2015ခုနှစ်ကချုပ်ဆိုခဲ့တဲ့အာဆီယံစီးပွားရေးအတိုင်အဝန် AEC သဘောတူညီချက်အရကုန်စည်းဝန်ဆောင်မှုလုပ်ငန်း၊ကုန်သွယ်မှု၊ငွေကြေးအရင်းနှီးနဲ့ကျွမ်းကျင်လုပ်သားတွေဟာအာဆီယံနိုင်ငံအချင်းချင်းလှုပ်လှက်စွာလုပ်ကိုင်ခွင့်ရရှိတော့မှာဖြစ်ပါတယ်။အကောက်ခွန်တုံညရာဂိုင်နှုန်းအထိရှော့ချတဲ့ AEC အစီအစဉ်ကိုအာဆီယံနိုင်ငံတွေအားလုံး2015ခုနှစ်မှာစတင်ပေးမယ်။ဖွံ့ဖြိုးဆဲနိုင်ငံတွေဖြစ်တဲ့မြန်မာ၊ဗီယက်နမ်၊လာအို၊ကမ္ဘောဒီးယားနိုင်ငံတွေကိုတော့2018ခုနှစ်မှာရှော့ချပေးနိုင်ဖို့အချိန်တိုးပေးထားတာဖြစ်ပါတယ်။2018ခုနှစ်ဒီနှစ်မှာ AEC သဘောတူညီချက်ထဲမြန်မာပါဝင်ရမယ်ဆိုရင် SME လုပ်ငန်းတွေပိုမိုပြီးလဲပြိုလာနိုင်တယ်လို့စီးပွားရေးပညာရှင်တွေကသုံးသပ်ပြောဆိုကြပါတယ်။ဒီတိုင်းသာပြောင်းလဲမှုမရှိဘဲနဲ့တိုးတက်မှုမရှိဘဲနဲ့အခု2018ခုနှစ်မှာရှိနေတဲ့အနေအထားနဲ့တွားရင်တော့ငါတို့ဆီကလုပ်ငန်းတော်တော်များများပြိုလဲကုန်မှာပဲ။အဆိုးဆုံးချိန်နေပြောတာပေါ့နော်။အဲ့လောက်တော့လည်းမဖြစ်တော့အောင်စူးစမ်းဖို့လိုတာပေါ့။NLD အစိုးရအနေနဲ့စီးပွားရေးမူဝါဒ12ချက်ကိုပြီးခဲ့တဲ့2016ခုနှစ်ဒီဇင်ဘာလကထုတ်ပြန်ခဲ့ပြီးမူဝါဒထဲမှာအဆက်မီလုပ်ငန်းတွေဖွံ့ဖြိုးတိုးတက်လာစေဖို့ပံ့ပိုးကူညီပေးဖို့ဖော်ပြထားပါတယ်။ဒါပေမဲ့လည်းလက်ရှိအချိန်အထိထိရောက်တဲ့ထောက်ပံ့ကူညီမှုတွေဖြစ်မလာသေးပါဘူး။လက်ရှိမြန်မာစီးပွားရေးအခြေအနေနဲ့ပတ်သက်ပြီးပြီးခဲ့တဲ့ဒီဇင်ဘာလ9ရက်နေ့ကရွေးမက် CCI မှာကျင်းပတဲ့ပွဲမှာစီးပွားရေးအကြံပေးဦးမြင့်ကမြန်မာနိုင်ငံရဲ့စီးပွားရေးဟာဘာကိုမျှော်မှန်းရမှန်းမသိတဲ့အစစ်မှရှိနေပြီးစီးပွားရေးကရပ်တန့်နေတယ်လို့သုံးသပ်ပြောကြားထားပါတယ်။နိုင်ငံတော်အတိုင်ပင်ခံပုဂ္ဂိုလ်ဒေါက်အောင်ဆန်းစုကြည်အနေနဲ့စီးပွားရေးကဏ္ဍကိုငြိမ်းချမ်းရေးတည်ဆောက်မှုနဲ့အတူထိတ်ဆုံးဦးစားပေးအဖြစ်သတ်မှတ်ထားကြောင်းရှင်းလင်းပြတ်သားစွာထုတ်ပြန်ကြေညာပြီးစီးပွားရေးမဟာဗျူဟာတစ်ခုရေးဆွဲဖို့လိုအပ်နေတယ်လို့ထောက်ပြပြောဆိုထားပါတယ်ရှင်။